ပြန်ပြောပါတယ်ပြီးတော့အတင်းသားတွေလည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ဒီစူရအတွက်လည်းကိုကိုပြောလို့မဆုံးပါဘူးဗျာဟုတ်အားသာကြရတော့ကျွန်တော်ကတော့သူများရဲ့ထရိနက်ဟိုဟာနှစ်ခါလောက်တာပေါ့နော်မနေ့ညစင်တာဆိုတော့သူများရဲ့ဟို physical ဦးစားပေးလုပ်တဲ့အတွက်ကျွန်တော်တို့ဒီနေ့ပွဲအကောင်းဆုံးရှင်းပြင်သွားပါဟုတ်အားနည်းကြတော့အများကြီးတော့မရှိပါဘူးဒါပေမဲ့သူတို့ဟိုသူလည်းကောင်းပါဒါပေမဲ့နည်းနည်းစီးစလုံးလုံးကစားရင်တော့ပိုပြီးကောင်းပါလိမ့်မယ်ဒါပေမဲ့အထဲထဲမှာနည်းနည်းလေးတယောက်တယောက်စကားများတာလေးရောရှိတာပေါ့ဒါပေမဲ့အထဲပိုပြီးစီးလုံးမှုရှိရင်တော့ပိုပြီးကောင်းပါဆရာချစ်နိုင်သူရဲ့ system နဲ့ဝင်အောင်ပဲကျွန်တော်အောင်းလို့ကစားပါပဲဗျာနောက်ပိုင်းတော့ကျွန်တော်ရှိတဲ့လူတွေနဲ့ပဲဟိုအကောင်းဆုံးကြိုးစားမှာပေါ့နော်နောက်ပိုင်းဒီထက်ကောင်းတဲ့ရလာတွေရအောင်လို့ကြိုးစားမှာပါ